မြန်မာလေးဦးစင်တင်ဟာမကအိုဒင်းနေရှင်းတိုင်းကစားတဲ့ပွဲစဉ်မှာပွဲထွက်လူစင်းမှာအောင်ကောင်းမှန်ပါဝင်ခဲ့ခြင်းမရှိသေးပေမဲ့ပွဲကစားချိန်65မိနစ်မှာတော့တန်ပိုင်နေလူစားလဲဝင်ရောက်လာခဲ့ပါတယ်ပွဲကစားချိန်86မိနစ်မှာမမောင်လွင်ပေးပို့တဲ့ဘောလုံးကိုရယူရန်ကြိုးစားခဲ့ရမှာမကအိုနောက်ခံလူဗီတာကိုကြံတန်းသလိုကစားခဲ့တာကြောင့်တစ်ဖက်ကစားသမားများနဲ့အခြေတင်ဖြစ်ခဲ့ပါသေးတယ်ဝဲကစားချိန်89မိနစ်မှာလဲဗီတာနဲ့အောင်ကောင်းမှန်ဘောလုံးရှင်လူကြရမှာနှစ်ဦးကြားမကျင်နာချက်တွေရှိသလိုကစားသွားခဲ့ပါတယ်ဝဲကစားချိန်80မိနစ်မှာတော့အောင်ကောင်းမှန်ဟာမြန်မာအထင်အတွက်တတိယဦးဆောင်ဂိုးကိုခေါင်းတိုက်သွင်းယူသွားခဲ့ပါတယ်ပွဲကစားချိန်83မိနစ်မှာလဲအောင်ကောင်းမန်နဲ့ဗီတာတို့ဘောလုံးရှင်လူကြရမှာအောင်ကောင်းမန်ကဗီတာရဲ့ခြေတောက်ကိုနောက်ကနေဖြတ်ကန်ခဲ့တာကြောင့်အဝါကပြတ်သားခံလိုက်ရပါတယ်အောင်ကောင်းမန်နဲ့ဗီတာဟာပွဲကစားချိန်တွင်မကြာခဏတိုက်တွန်းမှုတွေဖြစ်နေခဲ့တာကြောင့်လူရကြော့ပွဲစဉ်မှာလဲအဝါကအနီကကြောင့်အတင်းအတွက်နိမ့်နာမှုမရှိအောင်ယခုလိုအပြုမှုတွေကိုရှောင်ကြဉ်တင်တာပဲဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်